ဒါကတော့ BMW ကွန်ဆာမကောင်းလို့ကွန်ဆာလဲပြီးတော့ကက်ပြန်ဖြစ်ပြီးတာပါခုတော့အေးပါပါပြီ BMW ပါ BMW ကက်ပရက်ရှာလည်းကောင်းပါတယ်ကက်ပရက်ရှာလည်း30 ဝန်းကျင်ပဲရှိတယ်ကောင်းတယ်အေးသွားပါပြီခုတော့ BMW ကက်ရှိပြီးတာအေးတော့ BMW